ချန်ပီယံလိကွာတာဖိုင်နယ်ပွဲစဉ်အတွက်မဲခွဲရမှာမန်ချက်စတာယူနိုက်တက်အသင်းကဘာစီလိုနာမန်ချက်စတာစီးတီးအသင်းကပရီးမီးယားလိပြိုင်ဘက်တော့တန်ဟော့စ်ပါနဲ့ရှင်ပြိုင်ရမှာဖြစ်ပါတယ်။နာမည်ကြီးလီဗာပူးအသင်းကတော့ပေါ်တိုဂျူဗင်တက်ကဟော်လန်ကလပ်အေဂျင့်နဲ့ဆုံရမှာပါ။ကွာတာဖိုင်နယ်မှာမန်ချက်စတာယူနိုက်တက်နဲ့ဘာစီလိုနာတို့နှစ်သင်းတွေကနိုင်တဲ့အသင်းဟာဆီမီဖိုင်နယ်မှာလီဗာပူးနဲ့ပေါ်တိုနှစ်သင်းတွေကနိုင်တဲ့အသင်းနဲ့ရင်ဆိုင်ရမှာပါ။မန်စီးတီးနဲ့စပါပွဲမှာနိုင်တဲ့အသင်းကတော့အေဂျင့်နဲ့ဂျူဗင်တက်တို့နှစ်သင်းတွေကနိုင်တဲ့အသင်းတွေမှာဖြစ်ပါတယ်။Champion League Quarter Final ပထမကြော်ပွဲစဉ်တွေကို April 9ရက်နဲ့10ရက်နေ့တွေမှာစတင်ပါပါ။ Semi Final ကိုတော့ April 30ရက်နဲ့ May 1ရက်နေ့တွေကိုသတ်မှတ်ထားပါရစေ။ Volley ဘွဲကိုတော့ June 1ရက်နေ့ Spain နိုင်ငံ Madrid မြို့မှာရှင်ပြန်ရမှာပါရှင်။ FC Porto. Liverpool will play FC Porto.